ကျွန်တော်တို့ share video မှာကျွန်တော်တို့ color lookup ထိပြီးခဲ့ပြီပေါ့နော်အဲ့တော့ကျွန်တော်တို့နောက် setting တွေဆက်သွားမယ်ဒီကကြလို့ရှိရင်ကျွန်တော်တို့ invert ပေါ့နော်invert ကကျတော့ဒီ image menu တွေက adjustment နေမှာပဲရှိပါတယ် invert ဆိုတာအရောင်တွေကိုပြောင်းပြန်လှန်ပလိုက်တာပေါ့နော်ဘယ်လိုနေရာမှာသုံးလို့ရလဲဆိုရင်ကိုယ့်ရဲ့ပုံလေးကိုကျွန်တော်တို့တကူထူးခြားတဲ့ design မျိုးဖန်တီးခြင်းတယ်ဆိုလို့ရှိရင် invert ကိုသုံးလို့ရတယ်ဒီပုံလေးမှာဆိုရင်ပုံမှန်ရိုးရိုး shooting ကိုပဲသူဒီတစ်တော်ပုံစံပေါ့တစ်တော်တွေရဲ့ဒီကအပင်တွေရှိမှာပေါ့ဒါတွေကပုံမှန်ဆိုရင်ပုံမှန်မူလအရောင်ရှိမယ်ပေါ့ဒါကိုသူကလူနေရာကိုပဲကျွန်တော်တို့ကွင်းပြီးတော့ပုံမှန် color ထားပြီးတော့ကျန်တဲ့နေရာကိုအရောင်ပြောင်းပြန်လှန်ထားတဲ့ပုံစံလေးပေါ့နော်ဒီလိုမျိုး design ဆင်ကျင်တယ်ဆိုလည်းရပါတယ်လွယ်ပါတယ်ကျွန်တော်ဘယ်ထဲမှာလဲဆိုတော့ image adjustment တွေကိုတွားမယ်ပြီးလို့ရှိရင်အဲ့မှာ invert ဆိုတာလေးပါအဲ့တော့ control နဲ့ I နဲ့နှိပ်မယ်ဆိုလည်းရပါတယ်အရောင်တွေပြောင်းပြန်လှန်ပလိုက်တာပေါ့နော်အဲ့တော့အသုံးတော့နေပါတယ်ဒါဆိုဒီ setting လေးရလောက်မယ်ထင်ပါတယ်နော်နောက်တစ်ခုက poster right ဆိုတာလေးအဲ့တော့ poster right ဆိုတာအဲ့ပုံတစ်ပုံမှာရှိတဲ့ color pixel တစ်ခုချင်းစီကိုခွဲခြမ်းပြီးတော့ color တန်ဖိုးတွေ short ချတဲ့အခါမှာသုံးတယ်ပေါ့နော်ဒီလိုကြီးဖြစ်သွားမှာပုံမှာအဲ့တော့ဒီလိုမျိုး design ဆင်ကျင်နေဆိုလည်းရတယ်အသုံးနေပါတယ် graphic designer လောက်ပဲသုံးကြလိမ့်မယ်ထင်ပါတယ်နော်အဲ့တော့ image တွေက adjustment တွေကိုတွားမယ်အဲ့မှာ poster right ဆိုတာလေးတစ်ချက်နှိပ်ပါဒါဆိုရင်ဒီပုံမှာရှိတဲ့ color tone တွေမြင်ရမယ်အဲ့တော့ဒါတားကြီးတိုးလိုက်ရင်တော့ကျွန်တော်တို့မသိတာတော့နည်းနည်းလေး short ချမှာသိတာပါအဲ့တော့ကိုကြိုက်သလို design ဆင်လို့ရပါတယ်ဒီကောင်လဲကျွန်တော်တိတ်မသုံးပါဘူးသုံးကိုမသုံးတာပါဟုတ်ပြီနော်အဲ့လိုရရင်သုံးလို့ရပါတယ်အဲ့တော့ဒီကောင်တိတ်မသုံးတဲ့အတွက်ကျွန်တော်ပြန်ထွက်လိုက်မယ်နော်ဒီ setting လေးတော့မှတ်ထားပါဒီလိုမျိုး design ဆင်လို့ရပါတယ်ပြီးနောက်တစ်ခုကကျတော့3 show ပေါ့နော်3 show ဆိုတာပုံပေါ့နော်ပုံကိုကျွန်တော်တို့အမြင့်ဆုံးတန်ဖိုးအဖြူနဲ့အမဲအရောင်ပြောင်းပြီးတော့ကိုစိတ်ကြိုက်ချိန်ကြီးတဲ့အခါမှာသုံးလို့ရပါတယ်ဘယ်လိုမျိုးလဲဆိုတော့ပုံတစ်ပုံပကြီးကားပုံစံမျိုးဖြစ်သွားအောင်လုပ်လို့ရတယ်ပေါ့နော်အဲ့ဒါကကျတော့3 show ပါအဲ့တော့ဘယ်ထဲမှာလဲဆိုရင် image adjustment ထဲမှာပါပဲအဲ့မှာ3 show ဆိုတာလေးရှိပါတယ်အဲ့တော့သူ့ကိုနှိပ်ပါနှိပ်လိုက်လို့ရှိရင်ဒီမှာပုံကြီးကဒီလိုဖြစ်သွားမှာပကြီး design ပုံစံမျိုးပေါ့နော်တန်ဖိုးကတော့ကိုလိုသလိုအတိုး short လုပ်ပါအနက်တွေလည်းမပြောက်အောင်ဖြူတွေလည်းတားကြီးပြောက်မသွားအောင်ပေါ့နော်ကိုလိုသလိုတန်ဖိုးတိုး short လုပ်ပြီးတော့ကျွန်တော်တို့ okay နေလိုက်ရင်ရပါပြီဒါဆိုရင်ဒီ setting လေးရလောက်မယ်ထင်ပါတယ်အဲ့တော့ဒါလည်းအသုံးနည်းတဲ့ setting ပါပဲเนาะအဲ့တော့ကျွန်တော် cancel နဲ့ပြန်ထွက်လိုက်မယ်အဲ့တော့ကျွန်တော်နောက်ထပ် setting တစ်ခုသွားမယ်ဒီကကျရင် gradient map ပေါ့เนาะ gradient map ဆိုတာပုံတစ်ခုလုံးအရောင်ပြေးလေးပေါ့ပုံစံဖြည့်ကျင်နေဆိုလို့ရှိရင် gradient map ကိုသုံးလို့ရပါတယ်ဒါလည်းအသုံးနည်းပါတယ်ကျွန်တော်တိထားအောင်လားဆိုတော့လုံလောက်ပါတယ်เนาะအဲ့တော့သူလည်း image adjustment နဲ့မှာပဲကျွန်တော်တို့ gradient map ဆိုတာလေးတစ်ချက်နှိပ်မယ်သူကတော့ပုံတစ်ခုလုံးကိုကျွန်တော်တို့အရောင်ကြီးလေးကျွန်တော်တို့ဖြန်းတော့မှာပေါ့နော်ဒီမှာလေးကျွန်တော်ကြိုက်တာရွေးလို့ရပါတယ်ကြိုက်တာလေးနှိပ်ပေါ့နော်ဘေးနားမှာပြောင်းနေတယ်ဆိုလို့ရတယ်မှာဒီစက်သီးပုံလေးကိုနှိပ်ပြီးတော့အောက်မှာ gradient ပုံစံ design လေးတွေအများကြီးရှိတယ်ဒါလေးတွေနှိပ်ပြီးတော့ပြောင်းမယ်ဆိုလို့ရပါတယ်အမှ up bump ဆိုတာထပ်ပေါင်းထည့်တာ okay ဆိုရင်ဒီဘောဟာတွေပျောက်သွားမယ်ပေါ့နော်ဒီလိုမျိုးထည့်လို့ရပါတယ်ပုံမှန်ဆိုရင်တော့ကျွန်တော်တို့ဒီကောင်က layer တွေပွားပြီးတော့ design တစ်မျိုးထည့်တယ်ပြီးတော့မှဒီက layer blending mode ပေါ့နော် blending mode တွေကျွန်တော်ကစားပေးရပါတယ်တခုတည်းတော့သုံးလို့မရပါဘူးတန်းထည့်လို့အဆင်မပြေပါဘူးเนาะ okay ဒါဆိုရင် gradient map ဆိုတာလေးလည်းရလောက်မယ်ထင်ပါเนาะသုံးခဲ့ပါတယ်ကျွန်တော်တို့ဆိုအခုချိန်ဒီအဲ့ကောင်လေးသုံးတော့မသုံးဘူးသေးဘူးတခြားလေးပုံတွေမှာအဲ့ကောင်အသုံးမချဘူးသေးပါဘူးတော်တော်များလေးတိတ်မသုံးကြဘူးဗျာဒီကောင်ကလေနောက်တစ်ခုကကျတော့ selected color သုံးတယ် selected color ဆိုတာရှိတယ် selected color ဆိုတာပုံတစ်ပုံမှာရှိတဲ့ color tone တစ်ခုချင်းစီကိုကျွန်တော်တို့အရောင်တွေဘာတွေပြောင်းနေတဲ့အခါမှာသုံးပါတယ်အဲ့တော့အဲ့ကောင်လေးတော့မှတ်ထားပေးရမယ်နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ color ကအပြာရှိမယ်အစိမ်းရှိမယ်အဓိကပေါ့နော်ဒါလေးတွေကိုကျွန်တော်တို့ပြောင်းလို့ရတယ်တိတက်အဲ့တော့ image adjustment တွေကိုတွားမယ်အဲ့မှာ selected color ဆိုတာလေးကိုနှိပ်မယ်ပြီးရင်ဒီပုံထဲမှာကျွန်တော်ထားပါတော့အစိမ်းအောင်လေးအဓိကပြင်ကျင်တယ်ပေါ့အရောင်ပြောင်းကျင်တယ်ပေါ့ဆိုရင် color မှာကျွန်တော်တို့အစိမ်းအောင်လေးကိုရွေးမယ်ပြီးလို့ရှိရင်ဒီမှာအရောင်လေးကစားကြည့်လို့ရတယ်ဒါဆိုပို့ပြီးတော့စိမ်းသွားတာတွေ့ရလိမ့်မယ် preview ဖြုတ်ကြည့်ပါနော်နည်းနည်းလေးတော့ပြောင်းလဲပါအတိုင်းမသိတာအောင်နော်ဒါဒီမှာလိုက်ပြီးကစားလို့ရတယ်ဒီမှာနော်တစ်ပင်လေးတွေကြည့်လင်းတော့အောင်မှောင်တော့အောင်လုပ်လို့ရတယ်ကြိုက်ပြီဆို okay နေလိုက်လို့ရတယ်ကောင်းငင်ပြောင်းလဲလို့ပဲချိန်လို့ရတယ် blue ကောင်းငင်ကတော့ blue ပေါ့နော် blue ရွေးမယ်ဒီဘက်တွင်ခဲအောင်ပြောင်းတော့ဒါကိုကြိုက်တယ်လို့ပြောင်းလို့ရပါတယ်ကြိုက်ပြီဆို okay နေလိုက်ပါဒါဆိုရင် selected color ရလောက်မှထည့်ပါနော်ဒီကောင်လေးသုံးပါတယ်အဲ့တော့ဒါရပါရင်ကျွန်တော်တို့နောက်ထပ် setting တစ်ခုသွားမယ်ဒါ cancel နဲ့ထွက်လိုက်မယ်နော်နောက်တစ်ခုကကျတော့ HDR tone လေး HDR tone လေးလဲကျွန်တော်ကြိုက်တယ်ဘာလို့ဆိုတော့ तू က
ကိုရိုက်လိုက်တဲ့ပုံတော့ကအလင်းမောင် sorry အလင်းမောင်မဟုတ်ဒီပုံထဲမှာရှိတဲ့အယောင်တွေကမှိန်နေတာမျိုးဆိုလို့ရှိရင် HDR တုံးတွေကို auto တုံး HDR တုံးတွေကိုတုံးလိုက်လို့ရတယ်ပေါ့နော်သူ့မှာပါတဲ့ auto setting နဲ့ကျွန်တော်တို့ပုံကတောက်ပပဆူဆူပြေလေးဖြစ်သွားတာကိုတွေ့ရလိမ့်မယ်ဖုန်းတွေမှာဆိုလို့ရှိရင်ဒီ HDR ဆိုတာလေးပါတာတွေ့ရလိမ့်မယ်အဲ့တော့ HDR ဖွင့်ပြီးရိုက်တာနဲ့ဖွင့်ပြီးတော့မရိုက်တာဘာကွာလဲပေါ့ကျွန်တော်တို့ဖုန်းနေနဲ့ရိုက်မယ်ဆိုရင်ဓာတ်ပုံပေါ့နော်အဲ့တော့ HDR ကိုဖွင့်ပြီးရိုက်တယ်ဆိုလို့ရှိရင်ပုံထဲမှာကျွန်တော်တို့အယောင်လေးရပါတော့ကာလာမှန်မှန်ဆူဆူပြေတောက်ပလေးသူ့ဟာနဲ့သူအချိုးကြပေါ်လိမ့်မယ် HDR တုံးဖွင့်မရိုက်ဘူးဆိုရင်တော့ပုံထဲမှာကျွန်တော်တို့တခါတလေကျဟိုကာလာမှန်မှန်နာမျိုးတွေရှိတတ်တယ်အဲ့တော့အမြဲတမ်းဖုန်းမှာကျွန်တော် HDR ကိုဖွင့်ပြီးရိုက်ဖို့မလိုဘူးအဲ့တော့ကိုရိုက်လိုက်တဲ့ပုံတစ်ပုံကကျွန်တော်တို့ကာလာတွေဘာတွေအယောင်တုံးတွေမှန်မှန်ဘူးဆိုရင်ဒီ HDR တုံးတွေကိုကျွန်တော်တို့သုံးလို့ရတယ်ပေါ့နော်ဒါကလည်းကျွန်တော်တို့ Photoshop ထဲမှာပါပါတယ်ကျွန်တော်တစ်ချက်ပြပေးမယ်နော်အဲ့တော့ HDR တုံးလေးဆိုတာအလင်းမှောင်အယောင်တိတိကျကျချိန်တဲ့အခါမှာသုံးပါတယ်အလင်းဆိုရင်အလင်းအမှောင်ဆိုအမှောင်သူ့ကသူအချိုးချအဲ့ဒါလေးလုပ်ပြီးသွားပါတယ်အဲ့တော့ auto setting နဲ့နေအဆင်ပြေပါတယ်နော်အဲ့တော့သူလည်းကျွန်တော်တို့ adjustment နဲ့မှာပဲเนาะအဲ့တော့ image တွေက adjustment နဲ့ကိုသွားမယ်ပြီးလို့ရှိရင်အဲ့မှာ HDR တုံးနှင်းစွာလေးတွေ့ပါလိမ့်မယ်အဲ့တော့သူ့ကိုနှိပ်ပါဒါဆိုလို့ရှိရင်ပုံလေးကအယောင်တက်လေးဖြစ်သွားတာတွေ့ရလိမ့်မယ်အဲ့တော့ဒီမှာ preview ဖြုတ်ကြည့်မယ်เนาะဒါကမူရင်းပုံကျွန်တော်တို့အယောင်တွေကတစ်ပင်တွေတိတ်စိမ့်ဆူဆူပြမရှိဘူးပေါ့เนาะအဲ့တော့ကျွန်တော်ဒီမှာ HDR တုံးနှင်းသူ auto ပေးထားတဲ့ setting တိုင်းပဲကျွန်တော်ထားလိုက်တယ်အဲ့တော့ preview ပြန်ကြည့်မယ်ပုံလေးကလင်းသွားတယ်ပြီးတော့အကုန်လုံးလည်းကြည့်လို့ကောင်းသွားတယ်ပေါ့နော်အဲ့တော့မှကိုက setting တွေပြင်နေတယ်ဆိုရင်ဒီမှာရှိတယ်အဲ့တော့ share တို့အရေးတွေကိုပို့ပြီးတော့ကြာချင်လားအရေးတွေကိုဖျောက်ချင်လားဒီမှာတိုးလို့ရတယ် highlight အလင်းတွေတိုးရှော့လုပ်လို့ရတယ်ပြီးလို့ရှိရင်အယောင်တွေရဲ့တောက်ပမှုပေါ့နော်တောက်ပမှုကိုကျွန်တော်တို့ဒါကြီးပြင်းနေတယ်ဆိုရင် vibrant တော့ပြန်ပြီးတော့ short မယ်ဆိုရတယ်ပေါ့အဲ့တော့ saturation ချမယ်ဆိုရင်ရ saturation တအားများထားတော့ပုံကြီးကတအားတောက်နေတဲ့ပုံစံဖြစ်နေတာပေါ့နော်ဒီကောင်15လောက်ထားကြည့်ဒီလောက်ဆိုရင်တော့မဆိုးပါဘူးဟုတ်ပြီနော်အဲ့တော့ကိုလည်းပြန်ပြီးတော့ချိန်လို့ရပါတယ်ကြိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ okay နှိပ်လိုက်ရုံပါဟုတ်ပြီနော်ဒါဆို HDR တုံးနေရလောက်မယ်ထင်ပါတယ်နော်အဲ့တော့ဒီ setting ရရင်ကျွန်တော် cancel နဲ့ထွက်လိုက်မယ်နောက် setting နှစ်ခုပဲကျန်တော့မယ်နော်နောက်တစ်ခုကကျွန်တော်တို့ variation ပေါ့ variation ဆိုတာအယောင်ကြီးထပ်ပေါင်းထည့်တာအဲ့တော့ကျွန်တော်တစ်ချက်ပြမယ်အဲ့တော့သူလည်း adjustment နဲ့မှာပါเนาะ image တွေက adjustment တွေကိုတွားမယ်ပြီးလို့ရှိရင်အဲ့မှာ variation ဆိုတာလေးတစ်ချက်နဲ့အဲ့တော့ဒါ original ပုံပေါ့เนาะဒါတော့ကျွန်တော်တို့အယောင်တွေထပ်ပေါင်းပြီးရင်မြင်ရမယ့်ပုံလေးပေါ့เนาะဒီမှာကျွန်တော်တို့ထပ်ပေါင်းခြင်းတဲ့အယောင်တွေအများကြီးရှိအလင်းထပ်ပေါင်းခြင်းလားပို့ပြီးတော့မှောင်သွားအောင်လုပ်ခြင်းလားတခြားအယောင်လေးတွေအများကြီးရှိတယ်အဲ့တော့ဒါလေးထည့်ကြည့်မယ် sorry ဒီကောင်နှိပ်လိုက်ပို့ပြီးစိမ့်သွားမယ်ဒါဆိုစိမ့်ပြတန်းသွားမယ်ဒါဆိုနည်းနည်းနီအောင်အနီအောင်လေးတန်းသွားမယ်နော် sorry ကြည့်ရတာတော့အစိမ့်ဘက်များနေတယ်ဒါလေးနှိပ်လိုက်တဲ့အတွက်ဒီမှာနည်းနည်းအနီအောင်ဖြစ်သွားတယ်နေထိုးတဲ့ပုံစံဖြစ်သွားတာပေါ့နော်အဲ့တော့ဒါက original ဒါကကျွန်တော်တို့ color ထပ်ပေါင်းထည့်တဲ့ပုံလေးပေါ့နော်အဲ့တော့ color ထပ်ပေါင်းထည့်တဲ့အခါမှာလည်း mid tone တွေကိုထည့်လို့ရတယ်လို့ share တို့ဒီအရေးရှိတဲ့နေရာတွေကိုကျွန်တော်တို့အယောင်တွေထပ်ပေါင်းထည့်လို့ရတယ် highlight ကျွန်တော်တို့အလင်းရှိတဲ့နေရာတွေပေါ့အလင်းကြားတဲ့နေရာတွေကိုအယောင်တွေထပ်ပေါင်းထည့်လို့ရပါတယ်အဲ့တော့ဒါလေးကတော့တိတ်တော့မသုံးပါဘူးဒါပေမဲ့သုံးနေတယ်ဆိုသုံးလို့ရပါတယ်နော်အဲ့တော့ okay ကြိုက်ပြီဆို okay နဲ့လိုက်နော်ကျွန်တော်အခု cancel နဲ့ထွက်လိုက်ပါမယ်ဒါဆိုရင်နောက် setting တစ်ခုပဲကျန်ပါတော့မယ် replace color ဆိုတာတော့အယောင်အစားထိုးတဲ့အခါမှာသုံးပါတယ်အဲ့တော့ဘယ်လိုမျိုးလဲဆိုရင်ကျွန်တော်တို့ image adjustment တွေကိုတွားမယ်အဲ့မှာ replace color နော်အောက်က equalize ကတော့မသုံးပါဘူးအဲ့တော့ replace color တွေကိုကျွန်တော်တွားလိုက်မယ်တော်တော်များများကဥမာအင်ကြီးအနီရောင်အပြာရောင်ပြောင်းနေတာတို့ကျွန်တော်တို့ Facebook မှာဗီဒီယိုလေးတွေတွေ့ဘူးလိမ့်မယ်အဲ့ဒီဗီဒီယိုတွေမှာဆိုလို့ရှိရင်ကျွန်တော်တို့အဓိကဒီ replace color နဲ့ပဲအင်ကြီးရောင်တို့သပင်ရောင်တို့တခြားအရောင်တွေပေါ့နော်ပြောင်းလို့ရပါတယ်အဲ့တော့ဒီမှာ selection ရွေးထားရင်ကိုကဘယ်ရောင် select ပေးမလဲဆိုတာတွေကိုထောက်ပေးလို့ရတယ်အဲ့တော့ဥပမာပေါ့ကျွန်တော်ဒီအစိမ်းရောင်လေးကိုအရောင်ပြောင်းနေတယ်ပေါ့ဒါဆိုရင်အစိမ်းရောင်တစ်ချက်တောက်လိုက်ဒါဆိုဒီမှာအစိမ်းကျတဲ့နေရာလေးကိုသူ select ပေးသွားလိမ့်မယ်နော်ကျွန်တော်ထောက်လိုက်တဲ့အရောင်နဲ့နီးစပ်တဲ့တခြားနေရာအရောင်တွေကိုနေရာတွေပါသူတွားပြီးရွေးထားလိမ့်မယ်ဆိုတော့ကျွန်တော်ဒီမှာကိုယ့်အကို logo position လုပ်တယ်ဘယ်လောက်ထိကျွန်တော်တို့ select ပေးခြင်းလဲပေါ့နော်ဒီလောက်ဆိုရင်တော့တော်တော်များများပါသွားပြီဆိုတော့ဒီလောက်ဆိုရင်အပင်ရနည်းနည်းပဲပါတယ်ကျွန်တော်အစိမ်းထောက်လိုက်တဲ့အတွက်အစိမ်းရှိတဲ့နေရာမှန်သမျှကိုတော်တော်များပါသွားလိမ့်မယ်ဒါ select လုပ်လိုက်တဲ့သဘောပေါ့နော်ပြီးတော့မှကျွန်တော်အရောင်ပြောင်းကြီးဒီမှာ hue ကိုကစားပေးရတယ်အခုဆိုရင်ဒီမှာကြည့်လိုက်အစိမ်းရောင်လေးတွေက
ယမ်းပုတ်ရောင်လို့ဘာလို့ဖြစ်သွားပြီပေါ့နော်ဒါမှတကယ်အစိမ်းအောင်ဖြစ်သွားတယ်အဲ့တော့ saturation နဲ့တိုးလျှော့လို့ရတယ်အလင်းမောင်လည်းသွားပြီးတော့တိုးလျှော့လို့ရပါတယ်ဟုတ်ပြီနော်ဒါလေးလည်းသုံးကြတယ်တော်တော်များသုံးကြတယ်ဒါလေးလည်းမှတ်ထားပါနော်ကြိုက်ပြီဆိုရင် okay နှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ setting တွေကတော့ကုန်ပါပြီပြီးလို့ရှိရင် camera raw filter setting ကိုသွားမယ်အဲ့ဒါတော့အရေးကြီးပါတယ်ကျွန်တော်အကြိုက်ဆုံး filter ပါအဲ့မှာအပေါ်မှာပြပြသွားတဲ့ဒီ color adjustment tool တွေအကုန်လုံးဒီ camera raw filter ထဲမှာပါပါတယ်အဲ့တော့ Photoshop ကျွန်တော်တို့ CS5 ကနေစပြီးပါလာတာပေါ့နော် CS4 ပါမပါတော့မသိဘူးကျွန်တော်မသုံးမှုတွေအတွက် CS5 version ကနေပြီးတော့ camera raw filter ပါလာတာဖြစ်တဲ့အတွက်ကျွန်တော်အဲ့ဒါကိုအရန်ကြိုက်တဲ့အတွက် CS5 လောက်ကနေစပြီးတော့သုံးစေချင်တာပေါ့နော်အဲ့တော့ဒီ camera raw filter ထဲမှာဆိုရင်ကျွန်တော်တို့အများကြီးပဲအကြောင်းကြီးချိန်လို့ရတယ်ပုံတစ်ခုပုံတစ်ပုံပြင်မယ်ဆိုလို့ရှိရင်လိုအပ်တဲ့ tools တွေပေါ့နော်အကုန်လုံးရှိတယ်ဒီထဲမှာဟုတ်ပြီနော်နောက်ပိုင်းမှာကျွန်တော်တို့ camera raw filter အကြောင်းလေးဆက်ပြီးတော့ပြောပြပါမယ်အခုလောဆယ်အပေါ်ဟာလေးစမ်းကြည့်ပါအောင်နော်